ဟုတ်ကဲ့အားလုံးမင်္ဂလာပါရွှေတောင်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ရွှေတောင်ကအိမ်ထက်ဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပေါ့နော်ဒီနေ့ဒီ Ruijie ရဲ့ switch လေးတစ်လုံးကို unboxing လုပ်ပြပေးချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်တော့ဆိုရင်တော့ဒီပေါ့နော်ဒီ external လေးတွေ gateway တွေကို unbox AP တွေပေါ့နော် AP ကို unbox လုပ်ပြပေးခဲ့ပူပါတယ် switch အနေနဲ့ဆိုတော့ကျွန်တော်ဒီ switch လေးကတော့ပထမဆုံးကျွန်တော်ရဲ့ဒီ unboxing video လေးပဲဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီအားလုံးနဲ့အတူတူ unbox လုပ်ပြီးတော့မှအတူတူကြည့်ချင်ပေမဲ့ဒီ switch ရဲ့ဒီ packaging box ကအရန်ကိုကြီးမားတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့တော့ box ထဲကနေပြီးတော့မှ switch တွေနဲ့တခြားသူ့ရဲ့ပါဝင်တဲ့ accessory တွေကိုအခုချပြထားတယ်ပေါ့နော်အဲ့တော့ဒါလူကြီးမင်းတို့နဲ့အတူတူအားလုံးဘာတွေပါဝင်လဲဆိုတာကြည့်မယ်ပြီးရင်သူ့ရဲ့ဒီ interface တွေကိုတစ်ချက်လေ့လာကြည့်မယ်ပြီးရင်သူ့မှာရနိုင်တဲ့ဒီ specification feature အနေနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့တော့ဒီ switch ကတကယ်ကိုဒီ Ruijie ရဲ့ enterprise level switch ဖြစ်ပြီးတော့မှသူကဒီ core layer တို့ aggregation layer တို့မှာဒါအသုံးပြုမယ်ဆိုရင်တော့အသင့်တော်ဆုံးတော့ဒါဒီ high end switch လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကသူ့ရဲ့ model လေးနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့တော့သူ့ရဲ့ model နာမည်ဆိုလို့ရှိရင်တော့သူကဒါ RG-CS86 ပေါ့နော်20XS4VS ပေါ့နော် 22XS-D ဆိုတဲ့ model လေးဖြစ်တယ်ပေါ့နော်အဲ့တော့ model name ကတော့နည်းနည်းလေးတော့ရှည်တယ်ပေါ့နော် okay အဲ့တော့ကျွန်တော်သူ့ရဲ့ဒီ model လေးကိုကြည့်နေအပြင်သူ့မှာ interface တွေကဘယ်လိုပါလဲဆိုတော့ဒါအကြမ်းမြင်သိရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဒါပေမဲ့ကျွန်တော်သူ့ရဲ့ဒီ interface လေးနဲ့နည်းနည်းလေးမိတ်ဆက်ပေးခြင်းတယ်ပေါ့နော်Okay အဲ့တော့ဒီမှာပေါ့နော်သူ့ရဲ့ဒီ port တွေကိုဒါလူကြီးမင်းတို့တွေ့ရမှာဖြစ်တယ်ဒီ switch ရဲ့ဒီသူကထူးခြားချက်ကကြတော့ကျွန်တော်တို့အနေနဲ့သူကလုံးဝကို fiber ကို switch ဖြစ်ပါတယ်เนาะ optical fiber port တွေပဲပေါဝင်မှာဖြစ်တယ်သူ့မှာပေါဝင်မဲ့ ethernet port က2 port ပဲပေါဝင်မှာဖြစ်တယ်တစ် port ကကြတော့ကျွန်တော်တို့က management အတွက်သုံးမဲ့ management port ဖြစ်ပါတယ်ပြီးတဲ့အခါမှာဒီဘက်တစ် port အောက်ကတစ် port ကကြတော့ကျွန်တော်တို့ command line interface ပေါ့နော်ဒါ command line နဲ့ configuration လုပ်ချင်တဲ့ user တွေအတွက်ကျွန်တော်တို့ဒီ command console port ပေါဝင်မှာဖြစ်တယ်ပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့ဘေးမှာဒါ USB port တစ် port ပေါဝင်မယ်ကျန်တဲ့ဒီ port တွေအားလုံးကတော့ကျွန်တော်တို့က fiber port တွေပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကသူ့ model မှာပါတဲ့အတိုင်းပဲသူကဒီ20ပေါ့နော်20 access ဖြစ်တဲ့အတွက်ကြောင့်မလို့ fiber port ကိုမှ 10G uplink 10G port ပေါ့နော် 10G fiber port က port 20ပါဝင်မှာဖြစ်တယ်ပြီးတဲ့အခါမှာကျွန်တော်တို့ 25G ကကြတော့ဒါ4 port ပါဝင်မှာဖြစ်ပြီးတော့မှ 40G uplink နော် SFP port fiber port အနေနဲ့ဆိုရင်သူက2 port ပါဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ uplink port တွေကနေတစ်စင်းကျွန်တော်တို့ဒါသူ့ရဲ့နည်းပညာဖြစ်တဲ့ virtual switching unit တွေသုံးမယ်ဆိုရင်တခြားသောဒီ physical switch တွေနဲ့ဒီ link ချိတ်ဆက်နိုင်မှာဖြစ်တယ်ဒီအကြောင်းအသေးစိတ်ကိုကျွန်တော်နောက်ပိုင်းမှာရှင်းပြမယ်ပေါ့နော် okay အဲ့တော့ဒါကသူ့မှာပါဝင်လာတဲ့ဒီပေါ့နော်ဒါinterface လေးနဲ့မိတ်ဆက်ပေးခဲ့တာဖြစ်တယ်ပြီးတော့ဒီ switch မှာဆိုလို့ရှိရင်ဒါကျွန်တော်တို့ကသူကဒီပေါ့နော်ဒီအနောက်မှာပေါ့နော်အနောက်လေးကိုတစ်ချက်ကျွန်တော်ပြလိုက်မယ်ပေါ့နော်Okay အဲ့တော့အနောက်လေးမပြခင်အရင်ဆုံးဒီမှာပါဝင်လာတဲ့ဟာလေးနဲ့အရင်မိတ်ဆက်လိုက်တယ်ပေါ့နော်အဲ့တော့ဒီ user manual လေးပါမယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာပေါ့နော်သူကဒီ red type ဖြစ်တဲ့အတွက်ကြောင့်မလို့ဒီ red မှာမောင်းလို့ရမယ်ပေါ့နော်ဒါ bracket လေးတွေပါဝင်မှာဖြစ်တယ်ပေါ့နော် Okay ဒီမင်းတို့ဒါသတိထားမိမလားတော့မသိဘူးဒီ switch မှာဆိုရင်ကျွန်တော်တို့ပါဝင်လာတာမတွေ့ရတော့power ပဲဖြစ်ပါတယ် power key ပဲမပါဘူး power module မပါသေးဘူးပေါ့နော်မပါဘူးဒါလုံးဝကို switch ကြီးပဲဒါသူ့အနေနဲ့ပါဝင်လာမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်အနောက်ပိုင်းကိုကြည့်ကြည့်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်အနောက်မှာကျွန်တော်တို့ကဘာတွေတွေ့ရမလဲဆိုတော့သူ့မှာကဒီပေါ့နော်ဒီ fan slot เนาะသူ့အနေနဲ့ fan slot ကို2ခုပါမယ်ပြီးတဲ့အခါမှာဒီ hot switch ပဲpower module slot က2 port ပါဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ switch ကိုဝယ်ယူမယ်ဆိုလို့ရှိရင် power module အနည်းဆုံးတစ်ခုကတော့တိတန့်ဝယ်ယူဖို့လိုအပ်တာဖြစ်ပါတယ်သူ့ကို switch ဝယ်လိုက်မယ်ဆိုရင်ဒါ switch only ပဲသူကရရှိမှာဖြစ်တယ်ပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာသူ့ရဲ့ဒီ serial number လေးတွေဆိုရင်ဒီမှာပြထားပြီးတယ်ပေါ့နော် serial number လေးတွေပါမယ်ပြီးတဲ့အခါမှာဒီပေါ့နော်ဒီ QR code ကို scan ဖတ်ပြီးတော့မှဒီ cloud ပေါ်မှာတင်ပြီးတော့မှအသုံးပြုလို့ရမယ်ပေါ့နော်အဲ့တော့သူကဒီ sound feature ကိုလည်းထောက်ပံ့ပေးထားတဲ့ဒီ Ruijie switch လေးဖြစ်တယ်ပေါ့ Okay အဲ့တော့ဒီမှာဆိုလို့ရှိရင်သူ့မှာပါဝင်လာတဲ့ပေါ့နော်ဒီenterprise feature တချို့ကိုမိတ်ဆက်ပေးရမယ်ဆိုရင်သူက VSU နည်းပညာကိုအသုံးပြုနိုင်မှာဖြစ်ပါတယ် VSU ကကျတော့ကျွန်တော်တို့ virtual switching unit ပေါ့နော်သူ့ရဲ့အလုံးလုံးပုံကဘာလဲဆိုတော့သူကတော့ physical device ပေါ့နော် physical device ဒီ maximum 4 လုံးထိထားပြီးတော့မှဒီ one logical configuration တစ်ခုတည်းနဲ့သူ့ရဲ့ဒီပေါ့နော်network failure ဖြစ်တာကိုဒါမြန်ဆန်ဆန်ပေါ့နော်ဒါသူ millisecond ပိုင်းအတွင်းကိုဒါ failure recovery process အတွက်ဒါအသုံးပြုတဲ့နည်းပညာလေးဖြစ်တယ်အဲ့တော့သူ့အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ VSU တွေလည်းထောက်ပံ့ပေးထားမယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီ NFPP ဒါ protocol တွေလည်းထောက်ပံ့ပေးထားတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်သူ့မှာက CPP ပေါ့နော်ဒါ CPU protection policy လို့ခေါ်တဲ့ CPP နည်းပညာကိုလည်းသုံးပေးထားတယ်CPP ကသူကဘာလို့လုပ်လဲဆိုတော့ကျွန်တော်တို့ကဒီ ဒီ load ပေါ့နော် data traffic တွေကြောင့်ဒါ CPU ကိုထိခိုက်မယ်ဆိုလို့ရှိရင်သူကဒီဟာကိုဒီကာကွယ်ပေးထားတဲ့ CPU ရဲ့ဒီ performance ကိုမကျသွားအောင်လို့ကာကွယ်ပေးထားတဲ့ဒီနည်းပညာ